အားလုံးဝေမင်္ဂလာပါ Google ကနေပြီးတော့အခမဲ့တရားခွင့်ရတယ် Fundamentals of Digital Marketing ပေါ့နော် Digital Marketing ရဲ့အခြေခံ course ကိုမျှဝေပေးတာဒီနေ့ဆိုလို့ရှိရင်တော့ T3 ဖြစ်သွားပါပြီနော် Module 26ခု9 40ရှိပါတယ်အဲ့တော့ဒီနေ့ဆိုလို့ရှိရင်တော့ Module ရဲ့ဒုတိယမြောက်ဗီဒီယိုကို Module 1ပေါ့နော် Introduction ရဲ့ဒုတိယမြောက်ဗီဒီယိုကိုမျှဝေသွားမှာပါအဲ့ဒီအထိကိုပြီးသွားပြီဆိုလို့ရှိရင်တော့ဒီ Fundamentals of Digital Marketing ရဲ့2%ပေါ့နော်ပြီးဆုံးပြီလို့ပြောလို့ရပါတယ်အဲ့တော့ဆက်ပြီးတော့လေ့လာနော်အဲ့တော့ပြီးခဲ့တဲ့တစ်ခေါက်ကသင်ခန်းစာတွေပြီးသွားပြီလို့ခုနက link ကိုဆက်ပြီးတော့ဝင်လိုက်တဲ့အခါကျလို့ရှိရင်နော်အရင်ဝင်နေကြ link ပေါ့နော်ဝင်လိုက်ပြီဆိုတာနဲ့ဒီဇာတ်မျက်နှာကိုရောက်ရှိလာမှာဖြစ်ပါတယ်နော်အဲ့တော့ then online opportunity ဆိုတာရဲ့ခေါင်းစဉ်နဲ့တွေ့ရမှာပါ stack landing ဆိုတဲ့ဒီအပြာရောင် button နဲ့မယ်ဆိုလို့ရှိရင်နော်ဒီဇာတ်မျက်နှာကိုမြင်ရမှာဖြစ်ပါတယ်အဲ့ဒီမှာ video ကို play လုပ်ပြီးတော့ကြားရအောင်နော်သူဘာတွေပြောထားလဲဆိုတာကိုတော့ကြည့်ကြရအောင်ပေါ့နော်ဉာဏ်ပညာတွေကလက်တွေ့ဘဝကိုဘယ်လိုပြောင်းလဲနိုင်လဲဆိုတာသိရှိပြီးရင်တော့ကျမတို့တွေပို့ပြီးလက်တွေ့ကြတဲ့ဟာကိုကြည့်ရအောင်နော်အွန်လိုင်းမှာရရှိနိုင်တဲ့အခွင့်အရေးတွေနဲ့ပတ်သက်လို့သင်အတွက်ဘယ်လိုအကျိုးကျေးဇူးတွေရှိနိုင်မလဲအခုဗီဒီယိုကတော့ဖြစ်တဲ့ပစ္စည်းပိုင်းနဲ့ပတ်သက်ပြီးတော့အသုံးပြုရမယ့် digital concept တွေအကြောင်းအရာတွေကိုဘယ်လိုစတင်ရမလဲဆိုတာတွေကိုဆွေးနွေးပေးသွားမှာဖြစ်ပါတယ်ဆိုကြပါစို့သင်က mechanic ပေါ့နော်စက်ပြင်သမားတစ်ယောက်ဖြစ်ပြီးတော့တဆင့်စကားနဲ့တဆင့်ညွှန်းပေးတာတွေကြောင့်သင်ရဲ့စီးပွားရေးကတိုးတက်လာတယ်ပဲဆိုကြပါစို့ဒီတော့ online မှာတက်ဆိုင်နဲ့ပတ်သက်ပြီးတော့ဘာမှတင်ထားတာမရှိဘူးဒါပေမဲ့သင်ကလုပ်ငန်းကိုအခုထပ်ပို့ပြီးတော့တိုးချဲ့တော့မယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲ online ကသင်ရဲ့စီးပွားရေးအောင်မြင်လာအောင်လို့ဘယ်လိုကူညီနိုင်မလဲ online ရဲ့အကျိုးကျေးဇူးတွေကအကြီးမားတဲ့အကျိုးကျေးဇူးတစ်ခုကတော့ search မှာရှာလို့ရှိရင်တွေ့နိုင်တာပဲဖြစ်ပါတယ် online ဖြစ်တဲ့ Facebook page တွေဖြစ်ဖြစ် website တွေရှိနေခြင်းအပြင်ဝယ်ယူသူတွေကစက်ပြင်းဆိုတဲ့စကားလုံးနဲ့ရှာလိုက်တာနဲ့သင်ရဲ့ဆိုင်ကိုရှာတွေ့ကြမှာပဲဖြစ်ပါတယ်ဒါကသင်စီပွားရေးကိုဘယ်လိုအကျိုးရှိနိုင်မလဲအကျိုးရှိတာတွေကတော့အများကြီးပါပဲသင်ရဲ့ website link ကိုနှိပ်လိုက်တာနဲ့သင်ဆိုင်အကြောင်းကိုလေ့လာနိုင်မှာပဲဖြစ်ပါတယ်အရင်ဝယ်ယူထားခဲ့သူတွေ review တွေပစ္စည်းတို့မဟုတ်ဝယ်ဆောင်မှုစည်းနှုန်းတွေဆိုင်ရည်မြေပုံစတာတွေကိုတွေ့ရှိနိုင်မဲ့အပြင်သူတို့တွေကမေးခွန်းတွေသိကျင်နေဆိုလို့ရှိရင်လည်းဖောင်တွေကိုဖြည့်ပြီးတော့မေးခွန်းတွေနဲ့ဆက်သွယ်မေးမြန်းနိုင်တယ်လို့လိုချင်တဲ့ဝန်ဆောင်မှုအတွက်လည်းဈေးနှုန်းမေးမြန်းတာတွေလည်းပြုလုပ်နိုင်ပါတယ်။ဒါတွေကတော့ online မှာ Facebook page သို့မဟုတ် website ရှိခြင်းရဲ့အကျိုးကျေးဇူးတွေပဲဖြစ်ပါတယ်။ဒါတွေမဲလားဆိုတော့မဟုတ်သေးပါဘူး။အများကြီးရှိပါသေးတယ်။ insight လို့ခေါ်တဲ့ customer ရဲ့ data တွေသူတို့ဘာဖြစ်ချင်လဲဆိုတာတွေနဲ့သူတို့ကိုဘယ်လိုပေးရမလဲဆိုတဲ့နည်းလမ်းတွေကိုလည်းသိရှိနိုင်ပါတယ်။ digital ကသင်ကိုသတ်မှတ်ထားတဲ့သူတွေကိုရွေးချယ်ပြီးတော့ကြောင်ညာနိုင်အောင်လည်းကူညီပေးနိုင်ပါတယ်။ဥပမာအသက်30ကနေ50ကြာအမျိုးသမီးတွေအတွက်ဆိုပြီးတော့သတ်မှတ်ပြီးတော့ကြောင်ညာတာမျိုးကိုပြောချင်တာပေါ့နော်။ဆိုပါတော့စက်ပြင်ဆိုတဲ့ရှားတဲ့သူတွေကိုရွေးချယ်ပြီးတော့ကြောင်ညာမယ်။ဒီလိုမျိုး search လုပ်ထားတဲ့လူတွေကိုပေါ့နော်။ပြီးတဲ့အခါမှာသတ်မှတ်ထားတဲ့ name area ဆိုပြီးတော့လည်းနေရာဒေသကိုသတ်မှတ်ထားနိုင်ပါတယ်။ဥပမာနိုင်ငံဒါမှမဟုတ်ဘူးဆိုလို့ရှိရင်မြို့နယ်အားဖြင့်ပေါ့အသုံးပြုပြီးတော့စားတဲ့ fashion တွေလည်းအသုံးပြုနိုင်ပါတယ်။ဘသူတွေကသင့်ကြော်ညာကိုဘယ်လိုရှာတွေ့တယ်လဲ။ဘသူတွေက search ကနေပြီးတော့ရှာတွေ့လဲဆိုတဲ့ဟာတွေကိုလည်းသိရှိနိုင်ပါတယ်။ကဲဘလို့လဲစိတ်ဝင်စားသပြီဟုတ်။ဒါပေမဲ့ဘလို့စားရမလဲ။ဤပညာတွေကိုအသုံးပြုရတာလွယ်ကူအောင်လို့ပြုလုပ်ထားတာဖြစ်ပြီးတော့အခမဲ့အသုံးပြုနိုင်တာတွေကလည်းအများကြီးပါ။ကျမတို့တော့အခုအခမဲ့လေ့လာနေကြတာပဲလေ။ဟုတ်တယ်မလား။ online မှာသင်စီပွားရေးကိုရှိစေနိုင်မဲ့နည်းပညာတွေကိုဘယ်လိုအသုံးပြုကြရလဲဆိုတာကိုသိပြီးတော့အဓိကမကြပါဘူးအရေးကြီးတာကတော့ plan ပါပဲပထမကတော့ scope ပါ scope ဆိုတာကဘယ်လိုမျိုးကိုပြောချင်တာလဲဆိုတော့ website ကိုသုံးပါလားဒါမှမဟုတ်ဘူးဆိုလို့ရှိရင် Facebook page လောက်ပဲလားဒါမှမဟုတ်ဘူးဆိုလို့ရှိရင် mobile app တွေထုတ်ပါလားနောက်တစ်ခုကတော့နည်းပညာနဲ့အကြောင်းအရာတွေပေါ့အချိန်ပို့ပြီးလိုအပ်တယ်ငွေကြေးလည်းပို့ပြီးတော့ကုန်ကျနိုင်တာပေါ့ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဒီ Facebook page တွေဆိုလို့ရှိရင်တော့ကုန်ကျစရိတ်သက်သာတယ် website ဆိုလို့ရှိရင်တော့ Facebook ထပ်ပို့ပြီးတော့ကုန်ကျစရိတ်တွေများလာပြီအဲ့ဒီကနေပြီးတော့မှ app တွေထပ်ပြီးတော့လုပ်မယ်ဆိုလို့ရှိရင်ပို့ပြီးတော့ကုန်ကျစရိတ်တွေကများလာမှာဖြစ်ပါတယ်နောက်ပြီးတော့ဒီမှာပါလာမဲ့ content တွေအကြောင်းအရာတွေစတာတွေကလည်းပြည့်စုံနေဖို့လိုအပ်ပါတယ်နော်ဒါတွေကိုဘယ်လိုမျှဝေပေးမလဲဆိုတာလည်းလေ့လာကြဖို့လိုအပ်ပါတယ်ဒီပညာနဲ့အချိန်တွေကတော့အကြောင်းအရာတွေပေါ့မူတည်ပြီးတော့ပို့ပြီးတော့လိုအပ်တာဖြစ်ပြီးတော့ငွေကုန်ကြေးကျကလည်းပို့ပြီးတော့ညှိနှိုင်းပါတယ်နော်အွန်လိုင်းမှာစီးပွားရေးကိုရှိနိုင်ခြင်းအပြင်ရရှိနိုင်မယ့်အကျိုးကျေးဇူးတွေကတော့အများကြီးပဲဖြစ်ပါတယ်နောက်တစ်ခုကတော့ဒီပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေဖြစ်ပြီးတော့အချိန်နဲ့ငွေကုန်ကြေးကျတွေလည်းပို့ပြီးတော့ညှိနှိုင်းနိုင်တာဖြစ်ပါတယ်နောက်ဆုံးအချက်အနေနဲ့ကတော့အချိန်ရောကုန်ကျစရိတ်ကိုရောအကျိုးရှိအသုံးချနိုင်ရမှာဖြစ်ပါတယ်ကဲအွန်လိုင်းမှာ business တစ်ခုကိုစရအောင်
ါအောင်နော်ခုနကတော့တို့ရေပြောထားတဲ့ဗီဒီယိုမှာပါဝင်တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်မတနိုင်ဆုံးပါလာပြန်ပြီးတော့ရှင်းပြပေးထားတာပေါ့နော်သူဗီဒီယိုထဲမှာ animation တွေပါတယ်တော့အများကြီးမထည့်ထားဘူးဒီကာမလေးတယောက်ထည့်ထားပဲထားလိုက်ပါတော့နော်စကားပြောထားတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဟိုတနိုင်ဆုံးဒီကာညီမှုရှိအောင်နည်းနည်းလေးပြင်ပြီးတော့ရှင်းပြထားတယ်ပေါ့အဲ့တော့ website တခုလုပ်ထားတယ်ဆိုလို့ရှိရင်ဘယ်လိုရှိမလဲကျွန်တော်တို့ကြည့်ရအောင်ပေါ့နော်ဥမာ Coca-Cola မြန်မာကုမ္ပဏီကိုပဲကျွန်တော်တို့ကြည့်မယ်ဆိုပါဆိုနော် Coca-Cola မြန်မာဆိုပြီးတော့ရှာကြည့်လိုက်မယ်ဆိုလို့ရှိရင်အကယ်လို့ဒါအဲ့ဒီ Coca-Cola ကုမ္ပဏီက website မှာရှိနေခြင်းပဲဆိုရင်ကျွန်တော်တို့ရှာလိုက်တဲ့အခါမှာဒီလိုပုံစံနဲ့တွေ့ရမှာဖြစ်ပါတယ်အဲ့ဒီမှာသူ့ရဲ့ကိုနှိပ်လိုက်ပြီဆိုတာနဲ့ဒီလိုပုံစံမျိုးနဲ့ Coca-Cola ကုမ္ပဏီကိုတွေ့ရမှာဖြစ်ပါတယ်သူဆိုလိုချင်တာကဒါကိုဆိုလိုချင်တယ်ဆိုတာကိုပြပြတာပေါ့နော်အဲ့တော့ website link ရှိပြီဆိုတာနဲ့ခုနကသူပြောတဲ့စီးပွားရေးမှာသူ့အတွက်ပို့ဒါကုမ္ပဏီအကြောင်းကိုကျမတို့ကအလွယ်တကူသိနိုင်ပြီပေါ့နော်နောက်တစ်ခုကသူတို့ရဲ့ကုမ္ပဏီကဘာအကြောင်းလဲ brand ကဘာတွေရှိသေးလဲ sustainable business ကသူတို့ဘာတွေလုပ်ကြလဲ better share future အတွက်ကိုသူတို့ဘယ်လိုတွေလုပ်ထားလဲcarrier ကသူတို့စီမှာအပါရရှိလဲကိုယ့်အတွက်အခွင့်အရေးတွေပါပဲရှိနိုင်တယ်ပေါ့နော်သတင်းတွေကရောဘယ်လိုတွေရှိလဲစသဖြင့် website မှာအစုံအလင်းတင်ထားလို့ရပါတယ်အခုကလူတွေက Facebook မှာများသောအားဖြင့်ပေါ့နော်ကျမတို့တွေကဒီ Facebook မှာပဲကျင်လည်နေကြတယ်ပေါ့နော် Facebook ကို Google ကိုသုံးတယ်လို့သုံးနေကြတယ်ပေါ့တကယ်တမ်းက Google မှာက Facebook ထက်ပို့ပြီးတော့စိတ်ဝင်စားကြကောင်းတာတွေပို့ပြီးတော့လေ့လာသင်ယူနိုင်တဲ့အချက်လက်တွေအများကြီးရှိပါတယ်เนาะအဲ့တော့ Google ကိုသွားနိုင်အောင်လို့စူးစမ်းကြရမှာဖြစ်ပါတယ်အဲတခုတော့ရှိရပါတော့လောလောဆယ်မှာတော့ဒီ Unicode ပြောင်းနေတဲ့အချိန်တွင်မှာတော့မြန်မာဘာသာကိုအရင်ကြီးအဆင်ပြေပြေအသုံးပြုနိုင်သေးဆိုပေမဲ့နောက်ပိုင်းနောက်ပိုင်းနေကြလို့ရှိရင်တော့မြန်မာဘာသာနဲ့အသုံးပြုနိုင်တဲ့အခါကြလို့ရှိရင်တော့ပို့ပြီးတော့လေ့လာမှုတွေပို့ပြီးတော့သင်ယူမှုတွေပြုလုပ်နိုင်မှာပဲဖြစ်ပါတယ်။ကဲဆက်ကြည့်ရအောင်နော်။သူတို့ရဲ့စာမျက်နှာတွေရဲ့များသောအားဖြင့်ပေါ့နော်။ပုံ page အောက်ဆုံး page မှာဆိုလို့ရှိရင်ဒီလိုမျိုးလေးရှိပါတယ်။နော် Coca-Cola Company ဆက်သွယ်ရမယ့်လိပ်စာသူတို့ရဲ့ဒီမှာကျွန်မအဖြူနဲ့ဝိုင်းပေးထားတာလေးတွေကတက်ဝိုင်းပေးထားတာပေါ့နော်။အဲ contact နဲ့ပြီးတဲ့ခါကြလို့ရှိရင်ဒါ Facebook page တွေပါရှိပါတယ်เนาะအဲ့တော့ပြီးတဲ့ခါမှာ contact ကိုနှိမ့်လိုက်ပြီးဆိုလို့ရှိရင်ဒီမှာ customer relation နဲ့စကားပြောလို့ရအောင်လို့ email ပို့မလားဒါမှမဟုတ်ဘူးဆိုလို့ရှိရင်ဒီဘက်မှာ S The Coca-Cola Company ဆိုပြီးတော့ဒီ virtual agent ပေါ့เนาะဒါကတော့ online ကနေဟိုဆက်ရုပ်ဟို robot လို့ bot chat လို့ပုံစံမျိုးလုပ်ထားတာပေါ့เนาะဒီကနေပြီးတော့ဆက်သွယ်မလားဖုန်းပဲဆက်မလားစသဖြင့်ဆက်သွယ်လို့ရတဲ့နည်းလမ်းတွေလည်းထည့်ပေးပါပါတယ်နောက်တစ်ခုကတော့ခုနကသူတို့ကနေပြီးအဲ့ဒီ page ကနေပြီးတော့မှကျွန်မခုနက website ကိုပဲသွားတာเนาะ website ကနေမှတစ်ဆင့် Facebook link ကိုပြန်ပြီးတော့ညွှန်လို့ရတာမျိုးလည်းရှိပါတယ်เนาะအဲ့ဒါကြောင့်သူတို့ပြောချင်တဲ့ဟာကဘယ်လိုလဲဆိုတဲ့အခါကျတော့ online မှာစီးပွားရေးတစ်ခုရှိခြင်းအပြင်ဘယ်လိုအကျိုးကျေးဇူးတွေရှိနိုင်လဲပေါ့เนาะအဲ့တော့ကိုယ့် company ကို search box မှာเนาะ search box မှာရှာလိုက်တယ်ဆိုလို့ရှိရင်တွေ့နိုင်တယ်အဲ့ဒီကနေမှတစ်ဆင့်ကိုယ့်ရဲ့အကြောင်းအရာတွေကိုပြောချင်တဲ့ဟာတွေကိုယ့်ရဲ့ history တွေပေါ့เนาะဒီ company ကဘယ်လိုတည်ထောင်ခဲ့ဘယ်လိုဘယ်နှစ်ခုနှစ်မှာဘယ်လိုအောင်မြင်မှုတွေရရှိခဲ့တယ်ပြီးဘာတွေလုပ်နေလဲစသဖြင့်ပေါ့နော်ကိုယ့်ရဲ့စီးပွားရေးနဲ့ဒီ customer တွေကိုမိတ်ဆက်ပေးနိုင်တယ်ပေါ့နော် customer တွေကလည်းကိုယ့်စီကိုအလွယ်တကူဒါရောက်ရှိနိုင်တယ်ပေါ့နော်ပြည့်စုံစုံစမ်းနေတယ်ပေါ့စားတဲ့အချိုးချင်းရှိပါတယ်ဟုတ်ပါပြီခုနကဗီဒီယိုကိုကြည့်ပြီးဆိုလို့ရှိရင်တော့ဒါနားလည်အောင်ပေါ့နော်ကြားရတဲ့ slide တွေကကျွန်မအစားထိုးပြီးတော့ကျွန်မဘာသာကျွန်မထည့်ပြီးတော့ရှင်းလာတာပါသင်တဲ့နေရာမှာတော့ Google ကတည်းရဲ့သင်တဲ့နေရာမှာတော့မပါပါဘူးနော် Coca-Cola Company အကြောင်းကကျွန်မနားလည်အောင်လို့ပေါ့နော် exam ပဲထည့်ပေးထားတာပါပြီးသားပြီဆိုလို့ရှင်တော့ထုံးစံအတိုင်း check your knowledge ဆိုတဲ့ပုံစံလေးကြားလာပါလိမ့်မယ်ပထမတစ်ခေါက်ကဖြေခဲ့ဘူးလေဆိုလို့ရှင်တော့သိပါပါเนาะဒီမှာအောက်မှာတော့မေးခွန်းလေးတွေရှိလာပါလိမ့်မယ်အဲ့ဒီမေးခွန်းလေးတွေကိုလည်းဖြေဆိုရလွယ်အောင်လို့ဘာသာကျင်းပြီးမှဖြစ်ပါတယ်เนาะအဲ့တော့သူကတဲ့က50 years old mechanic သူကအသက်50ရှိတဲ့ mechanic သမားတစ်ယောက်ပါတဲ့ local small town ပေါ့เนาะမြို့သူကမြို့ငယ်လေးတစ်ခုမှာစီးပွားရေးကိုလုပ်နေတာပါတဲ့သူ့ရဲ့စီးပွားရေးကို online ပေါ်စာပြီးတော့သူကြော်ညာရမယ်လို့စတင်မယ်လို့သူကစဉ်းစားနေတယ်အဲ့လိုမျိုးစဉ်းစားနေတယ်ဆိုလို့ရှိရင်သူ့ရဲ့စီးပွားရေးအတွက်ကို digital benefit ပေါ့နော်ဒီ online ကိုပြောင်းလဲကြတာဖြင့်ဘလို့အကျိုးကျေးဇူးတွေရနိုင်မလဲဆိုတာကိုအချက်တွေပေးထားပါတယ်အဲ့ဒီအချက်တွေကိုရွေးချယ်ပြီးတော့ဒီကုန်းဖြေရမှာဖြစ်ပါတယ် click နှိပ်လိုက်တယ်ဆိုတာနဲ့အချက်6ချက်ရှိပါတယ် click နှိပ်လိုက်ပြီဆိုလို့ရှိရင် active ဖြစ်သွားမှာပါနော်အဲ့တော့အဲ့ဒီအဖြေတွေမှန်ကန်တယ်ဆိုလို့ရှိရင်တော့ဒီလိုမျိုးတွေပေါ်လာပါလိမ့်မယ် that's right great work ဆိုပြီးတော့ပေါ့နော်အဲ့ဒါပြီးရဲဆိုလို့ရှိရင်တော့ reload လေးတစ်ချက်လောက်လုပ်လိုက်ပါနော် reload ဆိုတဲ့ဟာကဒီဘယ်ဘက်တောင်အပေါ်မှာရှိရပေါ့နော်အဲ့ဒီမှာအာမြင်းကွေးလေးနဲ့အဝိုင်းလေးညှားလိုက်ပြထားရပေါ့နော်အဲ့ဒီပုံစံလေးကိုနှိမ့်လိုက်ပါတချို့ကြလို့ရှိရင်ပေါ်ပါတယ်ဘယ်လိုပုံစံလဲဆိုတဲ့အခါကျတော့ next word you are ready to take
the end of the topic week ဆိုတဲ့ဟာလေးပေါ်လာပါလိမ့်မယ် topic week ဆိုတာကတော့ဘာလဲဆိုတဲ့အခါကျတော့ module overview ဆိုတဲ့ topic ပြီးတဲ့အတွက်ပေါ့နော် module overview မှာနှစ်ခုရှိပါတယ် intro to the digital garage ရဲ့ပြီးရင် 2 က your digital opportunity ရဲ့နှစ်ခုရှိတယ်ပေါ့နော်အဲ့ဒါတွေအားလုံးပြီးတော့မှသူကဒီ topic quiz ကိုဖြည့်ပါတယ်အဲ့တော့ topic quiz ကိုဖြည့်မယ်ဆိုလို့ရှိရင်ဒီပုံစံနဲ့ကြာလာမှာဖြစ်ပါတယ်။မိကုန်းတွေကတော့မိကုန်း၄ခုရှိပါတယ်။အဲမိကုန်း၄ခုမှာအဖြေတွေကိုဖြည့်ပေးရမှာဖြစ်ပါတယ်နော်။အဖြေဖြည့်လိုက်ပြီဆိုလို့ရှိရင်တော့နောက်ပုံစံတက်လာသလိုလေး active ဖြစ်သွားမှာဖြစ်ပါတယ်။အဲ့ဒါပြီးရင်တော့ submit ဆိုတဲ့ပုံနဲ့လဲရမှာပါ။ဒါဆိုလို့ရှိရင် complete ဖြစ်သွားပါပြီ။ congratulation ရပြီဆိုလို့ရှိရင်တော့ဒါcomplete ဖြစ်သွားပြီပေါ့နော်။အဖြေမှန်နေဆိုတော့မှဒါဒီဟာကရလာတာဖြစ်ပါတယ်။ဒါဆိုရင်တော့topic ကိုသွားပြီးတော့နောက်နေ့သင်ခန်းစာတွေကိုဆက်ပြီးတော့လေ့လာသင်ယူလို့ရပါပြီဒီနေ့အတွက်ကတော့ဒီလောက်ပါပဲရှင်เนาะနောက်နေ့မှာသင်ခန်းစာတွေကိုဆက်လက်ပြီးတော့သင်ကြမှာဖြစ်ပါတယ်သိချင်တာနဲ့ရှိလို့ရှိရင် comment မှာရေးပေးခဲ့လို့ရပါတယ်နော်ကိုနဲ့တည်ရဲ့ဒီ digital marketing နဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့တွေကိုလည်းဒီ group ထဲကိုခေါ်ဖို့မေးပါနဲ့ YouTube channel ကို subscribe လုပ်ထားဖို့လိုတာလိုပါတယ် YouTube channel မှာပဲဒီ video တွေကို update အမြဲတမ်းတင်ပြမှာဖြစ်လို့ဖြစ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ကောင်းသောနေ့လေးဖြစ်ကြပါစေရှင်